นาลีจันว่าเชิงูเชิงอติจันเนี่ยโคจรเนาะดาวิยานมูโดที่จาวเนี่ยมาซาบิฮอบยอเวลีแต่เราบูรุษมาเราขอบุญได้แบบนั้นไม่ดีวันนี้เราจะขามาขอบุญเมื่อเจียงยาวเลยเนาะมาเปล่าแต่แม่ไปได้ดีแต่เรายาวหนีวิสุดเด็กเลยยาวหนีวิจารณ์ติอานาลาเวอันนี้ซาเลียงเนาะกูคนนายดอกออสินายดอกมาทูดีอยู่แต่แม่ซาเลียงเพราะตัวจุลวัตคุณเราไปอ่ะงั้นเราไม่เนี่ยเราไปขอจ่าทีการต้องยอกไม่ได้พิจารณาหนึ่งยอกไม่พิจารณาขมิ้นรู้เย่บูดองซาดิกูไม่กูไหนอ่ะนี่มึงกังรู้ดูซาอายุตีเสียอายุสูดอายุใส่เสียอายุดูอะไรอายุดูอะไรเป็นไงแต่มาอายุอยู่เย่อันเนี่ยอายุเย่เสียมาตั้งยาวเหรอเมทีนี้เราต้องยอมผิดเด็ดจนว่าสุดท้ายได้เช่นนี้ลูกเอาส่สุดท้ายสาเลยต่อแล้วเด็กสอยยายามีเดลูดิวเลยอ่านาลูกอ่ะแล้วจนว่าเป็นสุดท้ายว่ามีคู่จนว่าเราเนี่ยว่าเป็นงาจะงามเด็กตอนไหนไม่พี่ว่าโอ้ละแล้วมูดออกมาตลอดว่าสโตรี่มายาวกะจนเนี่ยเสียจีโรเนี่ยเสียชิวญอรมณีเนี่ยยาวว่ามณีอ่ะพะออกกันนี่ภิยอทีโอมอลเมนพะออกกันนี่ภิยอฮอบีทีโอกู้ล่ะล่ะสรอกมณีเนี่ยยาวทีนี้ฮอบีมาတော့ตลอดรู้ชี้นอกกูอสาบทีเดียวนอกฉิ่งไหนတော့อจีโดสวาโรเงเวเมดีมูโรงเนี่ยมาเลยจีตัวบรรลุโยเนี่ยมาเลยจีตัวมอลเมนซาติตัวเลยดีเปย์ตัดดีเอเตจเวตัวเลยเส้นดีเลยดีลาจ้าดีมาไทยกูชินาลิมาไม่อายเบ้กะลีดีว่าบ่การเนี่ยขอลาลาก้อนนี้เลยไล่ลาเลยสามเจ้าสุลุชีรุ่งไทยที่แม่กูเบลไทยดูว่ามีชีโดนเอาการดีไล่เนาะวันที่มาชีมาแทงอุยาเลยยิ่งเดี๋ยวมาเลยซีซีไอ้ละมันเลยเบาแม่จะนอนดูเงยดีปาลาใจเลยดูเงยดีอะตัวเลยสามเจ้าลุลาละตัวเลยชาวโคราเก่าอีจันว่าทีนี้ฮอมเอะอปูรีมาพิโอโรบาวจันว่าทีนี้พิโอเมงคงเทียมายงบูเอาไม่ยอมเนี่ยตีละเราพยอมไม่เสียเนี่ยขวาเลยไม่ยอมกูลานะเท่าไรลูกเลยเด็กแกกูด่านะเท่าจีนูลานี่สุราเลยเอาไปเจอตัวเขาเยอะเลยตีแต่ปีตีโดนลูกลาบีหัวเนี่ยสวาเลยไม่เก๋กว่าเอามาลูกเนี่ยเขาเก๋ไม่ยอมละยอมกูก็โง่เลยไม่ยอมกูเขาด่าผมจะนอนดูดิตะเกียร์อฮัลีมูโรอาฮัลีลุงเอ๋ยเมียวจะนอนอะไรลุงเอ๋ยโอ้ลุจิโอจะนอนโอ้กูจะนอนได้ไหมยังจะเจนเนี่ยจะนอนรู้เดียวเช่นพี่นี่ตัดเช่นเนี่ยตัดเช่นอะไรพ่อพี่แม่มาลุงโยแม่มาบีลุงโยเลยชัวเท
ฉันได้เลยเจ้าหนูเมียมาลูกมีกระเป๋ามาปีนี้อาจูด้าดูแต่เก็บเยอะละปีนี้ฉันนี่มากองลูกเจ้าหนูข้างหน้าดิเจ้าหนูจูด้าเจ้าหนูอพยพเจ้าก็ลูดับปอดดอดีละไม่เฮ้นั่งยันตายไปมาไปแบบยากทาร่ายากเลยยากไปไหมอพยพเลยปีนี้โตจีนาบอกให้มาเสียเลยปีนี้โตจีนาบอกอพยพเลยปีนี้โตจีนาบอกเนี่ยมันลืมอยู่อะไรกระเป๋ามาลีอยู่ๆเดียวเท่านั้นดูแม่ในงานมาเดียวเท่าจูดาดิเนี่ยมันลืมอยู่ว่าตั้มีตาตุลจูดาละนี่เซนันไอ้ที่มีตาตุลมาเซนันเดียวไปยาวไปสุวาโลฮ่าเดียวนู้นยาวไปจูกูร่าเอาไปสุดเนี่ยแต่มาดูตั้มีตาตุลดินดินเนี่ยขี้ไม่เท่าดอกเด็กเฮ้ยพัดที่รู้จักจีดงเอาเซนันยาวไปเฮ้ยพัดที่รู้จักเซนันยาวรู้ฮ่าแต่ไอ้นู้นขี้ไม่เท่าดอกพี่ดีซาบากูเจ็ดดีเลยอเมียตอนนี้มาไอ้เนี่ยเนาะอเมียบากูเจ็ดไปมาเปลือกอเมียเปลือกอเมียเปลือกตาเลยเปลือกแกพี่ว่ากระเป๋ามาเป็นไงก็มาไม่ชิวซากูเจ็ดไปยังไงกันตู้มามาเชื่อไหมมาลุเลยบอโลยูโลมูพิเศษจินลุลุทุ่มยามาเอาตันจาลุลุซาลิมยาแดงยาเก้าเมทินลุเวลีเมียยังก้าวไม่ถึงลูกยูยูตาซาเบตาละภาษาเรือลีแม่มาพี่ยาเสด็จกระเป๋ามาดีจีดูงับพี่ยาลีเสด็จอามีบากุเจลามูสามวันนานีนี่นับบากุเจตาฮ่าไอ้มาพี่ยาเวอเมย์เนี่ยลูกดาไม่ลีลูกดาเดี๋ยวลีมาพี่ยาเวอเมย์ลีไอ้เอาพี่เจ้าก่อนปอดเราเนี่ยมันดีอยู่ที่ก็เปลี่ยวดีอ่ะพี่จ้าละจ๊อใช่ไหมมาอุ้มชุ่มมาเปลี่ยวทำอะไรยักษ์ใครเนี่ยฮะถ้ามันดีเลยอบิเจเนี่ยน้ำมาไปเลยละมาเปลี่ยวดีจ๊อพี่จ้ามาจ้าเขาพูดยักษ์ใครเนี่ยไปรู้เลยสุยาละลีใครเอารู้เลยฮะไม่ได้ใช่ไหมปู่จะเกิดเกิดอยู่ละเกิดอยู่ละนั่นบางอุจเจนบ่าวเอ็งมาใครเนี่ยไอ้หมอมาเรียจะกูเจอเลยกูว่าเลยซามเวลซามเวลพี่เจริญเลยนี่ดีอ่ะมีอยู่ทนทาเพียงแต่มาเพียงไหนทนได้เลยกูไหนกันกูไหนอยากจะทนเพียงไหนมีไม่เงี้ยเลยเนี่ยฮะแต่ไหนมีแต่ไหนเสียจะทนอะไรบางทีรู้เลยมีเพียงมาเจ้ารู้ละเขาพูดเลยเนี่ยนี่เสียงรู้เลยมีไอ้ที่จ่ายมามีเงินตัวละไอ้หมอนี่เขาเนี่ยเส้นอะไรฮะไม่เด็ดดีหรอกไอ้หมอสาสามัยกูเจ็บไปเลยตายไปไอ้ที่ปอดตัวยูดูดูไปสาวตัดตัดท่าบรรลุที่ตาลมีบทสีดนาสีเลยพิเศษเจน่าเอาไปยืดวันเลยเพราะนั่นเนี่ยตอนจะท้องแล้วกูเนี่ยติดหลอดพีเทียดจะตั้งดูแล้วเอาไปจะกูดูด้วยมีอะไรช่วยอ่ะถ้าโดนีจะบ้านลำปูเสด็จอบิเจเลยกูดูเลยมีอะไรช่วยเดาไม่ได้มาเลยฮัลโหลฮักกันยาวจะบ้านลำมีเลยประกันสิได้ลาเลยมาเยี่ยงด่ากูดูมีอะไรช่วยเดากูดูเบี้ยบ้านกูดูเลยมีไหมมาด่าประกันสิได้ลาเลยมีจะนั่งรถที่ยาติดแต่ฉันเอาไปรู้เลยทันทีเจ้าหนูเมียมาลูมิโอดีเป็นในงานลูมิโอเท่ามาเอาเลยมาจ้าจิมาวูจูดาบุเลยวันมันรีบเอาจูดาบุเด็กจูดาเลยจะชุดจูดาเลยก็จะได้งวยกูมาเลยชีกูมาเลยเจ้าหนูชอบแบบเด็กเขาในมีทุนยังไม่เบี้ยวอมเวลูกชิ้นตัวเลยชีมีโอปัสเนียกูมาเลยอเมริกากูจะไปเจอตัวเลยชีกูมาเลยอะไรอากงอุดเขยลูกเขยเด็กดามีลูกนี่จะดามีเจ้าหนูปีนี้ไม่มีนูรุล่ะมีนูราโพนั่งน่ะวิวาดิเพื่อลูกบาตีจ้าลูกบาตีเจ้าหนูเอาเชดิงเด็กตีเรื่องมิโอเอาเชดิงเด็กข้าล่ะเด็กข้าเรื่องมิโอข้าเราตีดาโพข้าเราเต็มจ่าดิวมวยกันเดียข้าเราเต็มจ่าดิวน้องไอ้รู้เจ้าหนูอะคู่เชดิเดี๋ยวพี่ตัวดูจีจีเจเจอากูเดี๋ยวทำอะไรล่ะไม่ต้องจ้องพี่อ่ะพี่อ่ะนี่อ่ะจ้องอากูอากูอะไร
ชิมิโอโนอานิบิซึอกงจ่อรอราวบัวดาเมจโนเปียวเปียติฮาริซาบิกอเปียวเวลุดา86นิชิบาผิดรุเลโบจองดาลุชีกระลุกเคลาบาผิดรุเลอติปัญญาโตติญโญตายบิเปียงดิญโญสิทธิ์ตัตติเปียงดิญโญเปียงเนเฉเวซาบิฮอเปียว86นิลุกาลิซาบิฮอเปียวรุจโนจี้เดอะกุนโลอะซาผัดโบตายบิโตเดโบชีกาชีโบโจดาโบบะดูมาไอ้ลุเอ้ดีไดแม้เสร็จนี่โอเคเว้ยตอบยินทูไอ้ลูกเปล่าได้หาเที่ยวมาไม่อยู่จูทาผู้สาพัดผู้นะเว้ยตีล่ะนาถองนาถองพี่นี่เปลี่ยนถ่าตัวเปลี่ยนถ่าตัวให้กูถ่ายได้เนี่ยตะไหนตะไหนถ่ายได้ถ่ายว่าพิมพ์ปูดีดิตีล่ะถ่ายว่าปูจังไงดิอุ้งนอกก็กูไปเนี่ยเนี่ยมาปูโลเปลี่ยนอีตัวดิคิดเปล่าหมองจนสิ้นงานนี่ล่ะบาเลยซอအရင်တော့အဲ့ဒီစာပေဟောပြောဝဲနေ86နှစ်ရှိတယ်လို့ပဲဥပဇာကတုံးလဲအဲ80ကျော်ရှိပြီဆရာကြီးဥပဇာခင်ဗျားတို့ကြားဘူးမမကြားဘူးလဲထားလိုက်တော့ဥပဇာဆိုမမပြည့်ရဲ့ဒုတိယအစောဆုံးကတုံးဆရာပထမအစောဆုံးကဥပကလေးထားလိုက်တော့ဥပဇာကတုံးရေးတယ်ဒီလိုအလံတော်ကြီးရှိမှထားရှိရကပ္ပယီဥဖြောက်စိတ်ကရှိရဩတယ်တိုင်ပေးရပေါ့ကြာဆုံးလေပြီးတော့ဘုဇောသန်နဲ့တကွအာဂါလီကောင်းကောင်းများအလေးပြုတ်ဆိုဗမာလူလေးပြတာဒီလိုမဟုတ်ဘူးလေလူလေးပြဖင်ကုန်းတာကုန်းပြီးရင်တော့ပါလေနေမြဲနေမြဲဆိုရင်ခါပြတ်မှတ်တာနေမြဲစားမြဲခုံမြဲအလေးတုပ်မြဲအကြည်ယုံမြဲဟာဆက်ယုံကြပဲရောကျွန်တော်တို့ဟာနာချောင်းနဲ့တော်ရဲကားကြာအပြေပြောလေတော့ဆရာချင်းညို့မလဲကောင်းအတီတော့ပြောလေကောင်းကြီးလားလို့ဘူးမလို့ဘူးဆရာတော်လေးဟောတကောင်းနေပြန်တော့ဟောလိုက်ဘုံကားကြီးဆရာကြီးပြောတော့ကန်ဒီကပြောလေကောင်းဦးဝိစိတ်တော်ကပြောလေကောင်းပြီးလားလို့ဘူးအမေပြောလေကောင်းကြည့်ညိုကြကောင်းလဲဆရာပြောလဲကောင်းလောက်ဘူးပြီတကယ်မလောက်ဘူးနော်ကျွန်တော်ဒီနေ့ပြောမယ့်ကောင်းတွေကမယုံဘူးဘာလဲဆော်ပေါင်းမလုပ်လဲတိလားမယုံလို့မယုံလို့ဟာဆရာယုံနေယုံနေပြီဆရာလေအဲ့လိုပြောရတယ်ချပါချင်းတော့ယုံတော့ပေါ့ကုသိုလ်စွာယုံတော့ပေါ့အဲ့လိုမဟုတ်တာမလုပ်တာဆိုတော့လိန်ညာလိုက်မကောင်းဆိုယုံတော့ပေါ့တီလာဘာဘာတီလာဆိုယုံတော့ပေါ့ဟုတ်တယ်ယုံနေအမယုံကျွန်တော်ဒီနေ့ပြောမှာအုံနောက်ယုံတာနဲ့နှလုံးသားယုံတာမတူချင်းကြောင်းပြောမှာကျွန်တော်ဘာနဲ့တူလဲဆိုတော့ဒီလိုပြဟိုဟိုဘက်ကတောင်ဝဘာနဲ့ဒီဘက်ကတောင်ဝဘာဒါဝဟိုကတိုက်တရားထက်တရားလောက်တိုင်းနေဒီဘက်တက်တရားကျိုးတိုင်းတန်းပြီးကျိုးတိုင်းလျှောက်တာကိုအပြင်မှာတော့ဘာမှပြန်မရှိလို့မမြင်ဘူးဒါပေမဲ့တကယ်အမှန်ပါအားလုံးကြောင်းသားကြောင်းသူတွေရောဒီဘက်ကအလုံးဒီမူးလုံးသားရေကုန်ဒီပါလေအဲ့လိုကျိုးတိုင်းလျှောက်တာတကယ်ရှိရဲ့လေတွေ့ဘူးလားမလား TV ပိုင်းကကျိုးတိုင်းလျှောက်လို့လူတွေကဟိုဘက်ကနေဒီဘက်တွေကိုလျှောက်တာတီနေမဲတိလားလျှောက်တော့လားအဲ့ကျိုးတိုင်းရောဟိုဘက်ကတိုက်တရားလောက်မြင်တယ်ဟိုဘက်ကတိုက်တရားလောက်မြင်တယ်တိုက်ကြီးဟိုဘက်တိုက်ကြီးနဲ့ဒီဘက်တိုက်ကြီးနှစ်ခုတွဲဟာမှုန်မှုန်လေးမြင်ရတာတိရလျှောက်ပါအောက်ပါပေးတက်ကလည်းဒလောက်ရှိတယ်အပြည့်ပဲလက်ခုပ်တွေဒီဟာဟိုဘက်ကိုလျှောက်သွားအစ်စီပဲနောက်တစ်ခေါက်ကျသူကဒီတိုင်းမလျှောက်တော့လူတကူသားလောက်လေးတဲ့စမ်းတင်းပွဲအိတ်ကိုပခုံးတော့တင်းလျှောက်ပြဒီဘက်ကနေဟိုဘက်ပြန်လျှောက်ပြဟာအစ်စီပဲစမ်းလူတကူလောက်အိတ်ကြီးတင်းလျှောက်တယ်သူအစ်စီလျှောက်နိုင်တယ်ဟောအကောတကုတ်ဒီနောက်တစ်ခေါက်သူကဘယ်လိုလျှောက်လဲသိလားနှဲ့လူတကုတ်ကလေးတဲ့စအိတ်ကိုတိုက်မုံနှဲ့တိပြီးတခါဒီဘက်ကနေဟိုဘက်ကိုပြန်လျှောက်ပြဟာပြီးတခါအော်အော်တာသိလားလူတကုတ်သားလေးတော့ပခုံးမွန်တင်ပြီးလျှောက်တော့ဟောလက်ခုပ်တွေတီးမိုက်တယ်ဘို့ဟာအဲ့နှဲ့လေးလျှောက်ပြောဟိုဘက်ထိတ်ကအဲ့ဟိုဘက်အစွန်းရောက်တိုက်ပေါ်နေပြီဟိုလူကပြော
ปิดตาขมยาจันโอฮาจูนาหูไปเมย์เนย์เนย์ชาวเนย์จะโยมาตาขมยาเอาปปีโดโยมาละขมยาโยมาเลยจันโอฮาสาเอลูดูดาสาเอเดย์ดอมเก่าเนย์ปูดองท่านชาวยาเลยมีบิบิลาขมยาพูดเด็กขมยามีบิบิลาขมยาโยมาเลยขมยาเดียวจะเราบูเดียวจะเราชาวยาวันเลยขมยาจันโอดีเด็กเขาชาวยาไม่หาการอ่ะปีเด็กก็ซึมมันจะดีละจันโอสาเอเนย์สาดองลูนับปูดาดองเต็งชาวยาเลยเด็กดีเด็กเขาลูดูปูดาเต็งชาวยาไปไหมนับปูดาดองอีสิชาวยาเนาะลูซิกูตะโกดาติชอบยาบาเมคะเหมี่ยโหกะเหมี่ยยงมาละคะเหมี่ยเอาบาละกุดิตัวตัวเสร็จเปียวเลยอะกุยงจีเดลูเหมี่ยคะเหมี่ยจะน้อปะคงหมอเตียวลาเกบาอะกุถั่วปียอเยมาผิดโกยงล่ะเอาบิเจกว่ากูตุยเจติล่ะไม่ยงน่ะตู้ไม่ยงน่ะกุกูไม่ยงล่ะล่ะลูกท่านเส้นได้เลยมุรบีแต่เส้นนั้นเนาะตู้บ่เข้าหมอใส่ไหนสาดองเตียนมีชอบได้ดูยုံเนี่ยทําไมกูว่าตู้บ่เข้าหมอเตียนมั้ยสู้ไม่ยုံกูบ่แล้วไม่ยုံเนาะตู้ล่ะตู้ไม่ยုံเนาะหมอกูไม่ยုံล่ะกูว่าใช้จิโลญญีนี่มาล่ะนี่ปุ๊ดเลยเอาไปเจอตัวไอ้ตู้บ่เข้าหมอตะบี้เอาจี้ไล่แกไอ้โหไปไถ่มาเลยอ่ะเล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 อมินจีเอาวิเชอาจารย์นี้กว่านี้อาจารย์อีอ่ะเตยจောက်แต่อาจารย์ญูนี้เนี่ยอมินจีนี่อมินเอเอาวิเชตู่บะคงมาว่าทันมีสู่มาတော့ຫນ້າອີ່ຕ້ອງທັນຊောက်ໄດ້ແລ້ວດູດູຕູ້ບໍ່ບລောက်ຢູ່ຢູ່ກົກກູບໍ່ຢູ່ນາກູຈောက်ດາດີພິນຍາວຢູ່ດຽວກູຈောက်ດາອະຈောက်ດໍນີ້ດູຕູ່ບະຄງມາທາຍไอ้หนอยุยุบหมดตะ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 เมื่อหาจูดันตัวเปียวๆๆพอดีแต่แกก็ตลอดจับพวกเขาล่ะตูอีตินี่ชอบลงมาอบิเจยีอ่ะตูบ่คงบ่ไล่เนี่ยอบิเจยีเนี่ยอจอกเตยฮะโหถิ่งชงยอกว่ะดิอบิเจยีจอกเตยนี่บาหรอจอกเตยนี่บาเหมือนเนาะจอกเตยนี่ใต้มาปาบ่าวตะบงซาเราสิไอ้จอกเตยเนี่ยบ่คงบ่านี่ออกจะจับพี่จูดันช่วยพี่ออกตีรีบอตูช่างเนาะตูว่าจูดันแม่ชอบแต่จูดันแม่จิ้นท่าล่ะเลยตีซวยได้จูดันจิ้นท่าอูเลยตูเปี่ยวไม่จ๋าอูล่ะตูเปี่ยวใจออบิเจยี้ก็กุ้ยไม่ต่ออูล่ะจนมุโรปีแล้วก็ฉะเปียวจินเนี่ยจนโดไม่ยงจินดิโกโกโกไม่ยงจินอะกูยงจินมุตีชอบบาตีชอบบาเปียวนี่แหละหลุดโตตะพั่วกูตะพั่วบาดาเตียตะคู่บาดาเตียตะคู่ตายินดาตะคู่ตายินดาตะคู่ยุ่งจริงผู้กฤษาผู้ပြောနေကြလားอธิกအရေးကြီးတော့ကုတ်ကိုယုံကြည်မှုအခုเจ้าမားတွေအများကြီးပါတယ်เจ้าမားတွေမင်းတို့ဒီမယုံကြည်ဘူးကြောက်နေတာကြံနေဟာမဟုတ်ဘူးစားလည်းမဟုတ်ဘူးကိုကိုကိုပဲကျွန်တော်ဟာဒီနေ့ကိုကိုကိုယုံကြည်မှုတိဆောက်ဖို့ကိစ္စပြောချင်တာကိုကိုကိုယုံမှာน้องกุกกูไม่ยอมเห็นบาเน่ตูเลยซอเฮ้ยกูน่ะก็เลยยอมแหละตู้โจดันชาละนะลงหน้าไม่ยอมกุกกูไอ้นี่นะกูตะแทแท้ไม่จ่ายนี่ตึกทุกข์ยอกกาเวบาเน่ตูก็တော့มูรัวผ่องจีนบ่กูออบิเจยัวผ่องจีนจองเปียวมะโลบาออบิเจยัวผ่องจีนอ่ะดิเตียฮ้อตึกดอลลาร์ดิล่ะอะทุบิ่นเนาะลูกฤาเตยได้คานายี้ดิมาตูฮ้อให้ตึกดอลลาร์เรซอดาดิดาติงขายาเวกาโลกมาอนิจจังตบอสว่าดิโลชีเยกาตีราตบาวาเวตูပြောလိုက်ရင်လေတရားဟောကလေပုံတို့ပတ်စားလေတုတ်တန်နေနဲ့ပြန်ပြီးပြောတော့လေရှာတော့တရားဟောဥစဉ်ကတရားဟောတိတ်ကောင်းတော့လေတိလားမြေကြီးတောင်ဘက်ကြီးရနဲ့ပြန်ဝင်သွားတအားတော်လားဒါမဲ့တေးကြာတိလားရှာတော့လေရွာလေခေါ်အိမ်ဒီမှာလေရှာတော့သင်္ကန်းကြီးမှာပါပြီ
เนี่ยงูเนี่ยชาโร่ลูกพี่ชาโร่งางูอะไรกว่าชาโร่ไปดูพี่อ่ะตีลูกกว่าชาโร่ไอ้ลูกตีเนี่ยสัตว์ตาสบายวัดยาเว่ยตาติงขายาเว่ยตาอันนี้ชาโร่ทุ่มันโดนจัลลุไม่เอาไปดูมันโดนจัลลุไม่เอาง่ายที่เราบอกว่าเดียจังง่ายดูมันกูดูมันได้รู้มีอะไรมีเส้นไหนมาลุเลยแล้วก็มาฮารีอ้งเราเนี่ยจะเราคุกย้อนนี่เลยเมียมาดูมือดีคุกจะเราเนี่ยอันที่เดียร์ลงว่ามันเองบูจะเราเนี่ยอันที่เดียร์เนี่ยอ้งเราปฏิเสธเนี่ยไม่ลงมาปฏิเสธเดียร์ตัดทัดเต็มจ่าเลยเปียดนะทำให้เขาเรียกว่าสาธบะเขาก้องเราบ่ทำให้ไม่ยอมบูทำให้ไม่ยอมเลยดีกว่าอาสามาพัฒน์ดูดีตัดที่พี่เนี่ยเมียเลยโคตรล้วงแม่แม่ยาชาจีได้ผงเว้ยเอาไปใจดัวโหดะยังโง่มาบ้างโอ้กระไรเนี่ยเพื่อนบีร์โอ้ดูยมันเรนมายืนดีจังกูเลยมีอะไรดูยืนดีจังต้องดีรอโอ้กระไรชาจีได้ผงเว้ยเพื่อนบีร์โอ้กระไรชาลีดาวพัลล์ตุลูกมาผับผู้เด้อไม่เด้อดีละดีชาจีละไปดูรัวเวจโน่ดียักษ์มาตลอดชั้นละบ้าบีร์เงี้ยเงี้ยตลอดเสียบีกูชั้นละก็เลยก็ว่าลูดาร์อันนี้ตุเล่ตุเล่เลยไอ้เมียท้องนู่นมาใจเนี่ยตุลูดาร์เลยอันนี้จะมีเล่เราเมียเราตัดเราพัดเราลงมาผับผู้ไปสาพัยเอาวิจารว่าสาพัยบุหอมาเลยสาพัยแบบพี่ดูสามพัดเราแบบพี่ดูโอกระพี่เลยสามพัยก็ทีพี่เลยสาพัยเราแบบเดียวโฮสักการณ์นี่เนี่ยเก่าเนี่ยไอ้ของสาเราพัดเลยอาสีดาเดียซาตะลงมามาซาตะลงมามาพัดเด็กออกเพจูพื้นเนี่ยซาตะลงมามาพัดเด็กลูกไอ้สาเจียชาวบีเดซาพัดเด็กลูกหูน้องมาใส่การนี่เด็กของซาล้อพัดอะไรซาพัดจู่จนเราโยนนู่นละโยนดีละเอาหน้าก็เลยโยนหน้าว่าซาพัดเก่าเนี่ยงามดีละเก่าเนี่ยเด็กโซราเลยไอ้ลูกว่าพี่เองงงจนรู้ว่าดีเด็กเป็นใจเองเก่าเนี่ยทำไม่ดีละฉันรู้ว่าอดีตยานี่ลูกละฉันรู้มีมาดูมีว่าคุณอดีตเนี่ยลงเนี่ยเนี่ยเก่งกว่าบ้านนี้ดูเลยสิฉันรู้มีมาดูมีว่าดีมาดีลูกสาวฉันรู้ว่าเรามาเข้ามีมาดูมีว่าดีแต่มาดูมีว่าจะเกิดดีเนาะมีมาดูมีว่ากระเป๋าหัวปีนยาปีขาดูดูมีวันนี้โมลี่เนี่ยปีนยาปีขาละใช่ไหมวิดีโอคุยเดี๋ยวเลยโฮฮ่าสามโมงเดียวเลยมีอะไรที่ลูกเจ้าหนี้ไปเลยดีละน้ามาโมกุสีน้ามามีอะไรเดียบาลเลยสิ่งใดสิ่งใดปีนยาโรปีนยาอีมันเจโรปีนยาบาลเลยที่มีเพื่อนเพื่อนตัวเด็ดตัวในงานตัวที่จีซีโรฮ่ามีอะไรเดียละในงานเราปีนยาเพียงที่สาวอันเนี่ยพี่ออกมาลูกชิ้นลูกลูกสามโมงเราก็บอกว่ามีอะไรตัวอุ้มลีเนี่ยมาอาซาก็บอกน้องมีสามโมงด้วยกูละน้องละเจ้าหน้ามาก็กูไล่ออกภายในดูเลยสิอภิเจโรไอ้ที่เนี่ยมาอาซาลูกันดีล่ะลงมาเนี่ยนี่ก็อภิเจตเงี้ยจริงไอ้ตัวเลยตัวนั้นไอ้นี่อะไรบอลวิชีเลยพาลูกสิโคลียาตะกตัวเต็นดิตัวเนี่ยมาบีลากันนะมันดิลิมันกันนะทำให้ตัวทีวีมาจีมาฮะเนี่ยมาเลยยืนเนี่ยโคลียาตะกตัวเต็นฮัลเลยยืนเลยโคลียาตัวตะกตัวตะทองเอาสิเด้อเบตะกตัวมาแล้วไม่ดีไอ้ตะทองเราเที่ยไอ้ที่อัดเด่นตัดเด่นเนี่ยเมียมองเงี้ยเลยยืนเด่นดีกว่ามาเชื่อสามาชิจีที่รับผมไอ้ยังนัวโคลียาเลยยืนเนี่ยเมียมาบอลูเวลเจ้ามาเจ้าเด็กเชยลงเงี้ยนี่เลี้ยงกันเถอะเมียมาเจ้าไหนตัวชงไหนเนี่ยเมียมาตาชีกองละตัวนี้เจ้าหน้าที่บ้านลงเงินเลี้ยงงานนี่กับกูรีเอาเด้อไอ้กูรีอาผู้อยู่บ้านเจ้าหน้าเนี่ยอยู่ในมังการเรื่องเด็กคนละว่าบ่ไอ้แม่มาบอลุ่มน้องมาดิไอ้มองดูบ้านดูดูน่ะไม่ได้คุณดิลอยาโรลาเทโรเตียงไอ้เราที่ดูช่วยเนาะคุณเราไอ้กูรีอาไม่จีบอะไรไม่รู้ว่าตีละเจ้ากูกูตีละตัวเบียกองเลยไม่เล็บไหมตีอยู่ไอ้เฉียนตีเอาจบแม่มาเทไอ้มาจนนั่นตั้งยังอาปีอะจนนั่นยังบอลลูนมาวานาปะล่ะไอ้ลงเงินเนี่ยตั้งนี่จ้าไปเลยจ้า
กูรียาบอลูเจ้าตัวตีนี่ตัวตีนเนี่ยเมื่อวานเราตีนเนี่ยกามาตัวอะไรเปียอาเปียทีวีชีมาทำเยอะฉะนั้นเราตัวเองเลยตัวเราคงได้กันเราไอ้เนี่ยตัวสาวลีพะสาวลีที่ตัวเสียสาวลีชอบไปตัวจีเปียอาเปียตัวไหนไม่กวาดตัวไหนมาเทียท่านเราตัวบีเฮียนี่บารีเนี่ยตัวบีการนี่เด็กเอาไม่ได้เลยวิธีนี้เฮียนโอมากูเลยวิธีกางตรงนู้นโอมาเฮียนี่เนี่ยนี่อะไรทำให้ตายามเลยเปียช้าไหมกูรียาหูตะกรูอดีนี่บ่เปียยักษ์ว่าเต็มบ่เปียไอ้เดินนั่งเปียอาบีนี่เนี่ยทีละตะกูวนตัวเปียวนตัวเลยไม่มีหรอกบ่เปียยามแม้กว่าดีตะกูแล้วก็งาแล้วก็ดีจอกกูก็ออกตัวซะท้ายมาตั้วพี่แล้วอย่างนี้เนี่ยงานนี่แหละกองนี่กูเปลี่ยนชิมแม้จุ๊ยจ่อยเนี่ยนอกตะกูวนตัวเปียพี่ตัวแล้วตีล่ะตั้งไงที่หลุผิดหลงป่วยฉินนี่ดูงาโกตုံยะฉันเราไม่มีหรอกกูก็ตုံยะเลยสอจนอลุลุติถ้าเป็นฉันมีได้เฉยๆอะดูซ้องน่ะบ่กว่าสุตูပြောได้สกาเนาะบ่ซ้องเนี่ยแหละงวยไหนเนี่ยฮะฉันน้ําไม่ได้อยู่ฉันบ่รู้กว่าหมดเนี่ยว่าหลุบ่จ้องเนี่ยงวยไหนสอบาပြောซองาบ่ลงไว้กูอัปเดตนี่แหละงาเนี่ยมาซินงาอัปเดตนี่แหละซ้องเนี่ยบ่ซ้องเนี่ยงวยนี่ก็บาเลยจ้ะล้างน่ะงาหูบักก็ล้างน่ะเปียติชาชินน่ะเนาะองค์นอกก็ยงเจียนะ2ล้านยงเจียน2คู่กวาไม่ได้อยู่ล่ะไอ้กวานี่ด้วยกาลปะลุจนเราสะพัดชิ้นองค์นอกก็ยงเจียน2ล้านไม่ยกกูบอกจะสะพัดให้สักการณ์เนี่ยมั้ยสะพัดให้สะมาพัดให้อุกราผิดเตสะมาพัดให้ตะเรผิดเตติอบิเจงมันเนี่ยเลยติล่ะอเมียนี่ตะอาอเมียนี่ฉันว่าอเมีย96นี่อกุติสิดีพลันพลันถ่าโหอเมียนี่งาตาเงินเงินอ่ะดิอะตามะเหลิงเนี่ยมะญาเนี่ยมะโค้งเนี่ยซุ้มมะเมีย3นั้นไม่เอาล่ะ3นั้นเราเอาๆไม่ติบ่าว3นั้นมาเว้ยเอาๆเอาเองฉันเราไม่ติอ่ะหมออเมียนี่อะตามาโคเนี่ยมาวนเนี่ยไม่เล่นเนี่ยตัวอเมย์คุยเล่นบาผิดโดงงแงลงงาฆ่าตีได้ไม่ตีบ่าวไอ้หลอกไปเปียวเอ้ยมีไอ้นี่โหลโคยเล่นน้อเลยตั้นมูใหญ่จริงๆๆๆเนี่ยเล็ดจี้เลยมูจูปิดตาดูล่ะอ๋อดูแล้วมีเองอีไอ้หลูสุยไอ้หลูโคเลยเล่นเนี่ยกองมูจูเหม่ยได้ๆๆเป็ดๆอเมลีจ้องตาตีหลอๆจ้องตาอเมลีเปียอาโดอบิเจงนี่อเมไอ้หลุซ้มมาเนี่ยตะเกกูหมัดตัวทําแม่นี่อบิเจงตัวก่อนนี่งาอเมงาจ่อได้อนัญญาเนี่ยมันนี่หน่ายงาจ่อนั่นนี่มวยนี่ไอ้ตีรีกูดีนาซิซิจาไอ้งาจ่ออเมเลยทะมิ้นซามาจุยมาทําแม่งาจ่อเลยนี่เลยเตียจ่อทาอ๋ออบิเจงตีล่ะအမေအဲ့ဒီမှာဆုံးတော့သွားတတ်ပြီတဲ့။အော်ဘီကြီးမရောမနေနဲ့သွားပြီတိလား။အဲ့ဒီကြောင်ရင်ဖွင့်လက်ကလေးလေအော်တိုမက်တစ်ရှူတတ်တယ်တိလား။ရှူပြီးတော့နှမ်းတယ်။ငါးကြော်လေးတဲ့ဒက်လော့ကွာဒီလက်23တက်ပါငါးကြော်ငါးသိသိလေးတွေအဲ့မှာအများကြီးကြော်လာ။နှစ်ကောင်လောက်တော့အော်ဘီကြီးလက်ထဲပါတိလား။ဟိုကြော်အဲ့ဒါလေးအမြန်စား။ဒါမဲ့ဒီအဲ့လိုညနေများစားပြီးညနေများငိုးရုပ်အုပ်ပြီးမိုးကြိုးတွေစပြီးပြစ်တော့မယ်ဆိုင်။အော်ဘီကျောက်ပြီးဟာငါခိုးထားပြီငါကြောက်။ဒါမဲ့လေအော်ဘီကျသိရသေးလား။အော်ဘီကျတော့ငငယ်နဲ့ညံကောင်းလား။ဘလို့လို့လဲသိလား။တကြမင်းမမြင်အောင်တကားကြတဲ့သွားပုံညာ။ပါပုံပြီးညင်ညင်လေးနေတာသိလား။ဒီကကြောင်းသားတောင်းသူကအဲ့ဒီဒီတိတ်ကောင်းတာပဲ။တကြမင်းမမြင်ဘူးဗျ။လုံးဝအမေပြေဘူးအော်ဘီဂျေယုမဖြစ်လိုက်ဘူးခလန်းလက်မဲ့အတန်ကြီးကြပြီးပြီးပြောက်သွားရအကြမင်းမမြင်လိုက်ဘူးအော်ဘီဂျေလေးနင်းနေတဲ့အသက်ကြီးလောင်လေးအော်ဘီဂျေ၅ကျော်လေးနှစ်ကောင်လောက်ခိုးလာတလန်းလုံးခိုးထားတဲ့လူတွေတသားတသီးလုံးခိုးထားတဲ့လူတွေဒီအကြောင်းတော်တော့ဘုဟာအကုန်ကိုတဝက်လောက်ခိုးထားတဲ့လူတွေမိုးကျုပ်ပြေမခံအောင်ဘယ်သူတွေမိုးကျုပ်ပြေခံသည်လားအမေမုံဆုံးမကြီးလှုပ်ကျင်တဲ့နွားကြောင်းသားလေးမူကျိုးပြစ်ခံရတယ်တခါမှမခိုးဘူးအဲ့ကလေးဟော
မျက်စိမမြင်တဲ့ဖခင်ကိုလှုပ်ကြည့်နေတဲ့ကောင်းစိတ်သမားလေးတစ်ခါမှမခုမူကျပြစ်လိုက်တာအလောင်းတော်မိသူကဖြစ်လို့မနေကောက်ယူရဟင်းအောင်ရတီးရအတီးရမဟုတ်တော့အောင်ရအနဲ့လုံးဝနဲ့လုံးလောက်ကကာတွန်းရေးတယ်မှတ်မိတယ်ကာတွန်းကတကွက်ထဲပါတရားမင်းလေးတရားမင်းလေးအဲ့ဒီတိမ်ပေါ်မှာမတက်ရတိမ်ပေါ်မှာမတက်ရလို့ရမရမသိဘူးဒါမဲ့ကာတွန်းပဲခတ်တိတိပဲရက်တာပေါ့ရက်ပြီးမူးကျိုးသွားကြီးအဲ့ဒါလေလက်နဲ့ကင်လို့ရမရမသိဘူးတွားကြီးဒီလိုလေးလက်ချင်းလို့အချွတ်ချွတ်အဲအဲ့ဒါကြီးကင်ပြီးတော့ဒီဘက်ကခွေးရပဲပိုက်ကင်ပြီးတော့မဟုတ်တာလုပ်တဲ့ကောင်ငေရိတ်တဲ့ပြဖို့ချိန်ရတာအော်ဒီလိုကြီးချိန်တာနောက်ကသူမိန်းမဓာတိနတ်သမီးရရိုးလေးလက်ကလေးပိုက်ပြီးတခေါ်မယ်ပြောတယ်ကာတွန်းကတခွက်ထည့်တယ်လက်လဲမတည့်ပဲနဲ့ကြာမင်းလက်မတည့်ဘူးကြာမင်းလက်မတည့်ကျွန်တော်တို့ဟာကျွန်တော်အခုမူးတော့ဟာမိတ်ဆွေများပြန်ပြောပြရစီမြန်မာလူမျိုးများဟာအတိတရားကြောင့်မကြည့်လို့တိုက်ပြီးနောက်ကျတော့မဟုတ်ဘူးစနစ်ကြောင့်နောက်ကျစနစ်ကိုလွှဲချဖို့လဲကျွန်တော်ဒီနေ့ပြောမှာမဟုတ်ဘူးစနစ်ကိုလွှဲချရင်တော့ခမဟုတ်ဒီနှစ်3 4 5 0ကဘာဦးစီပြန်ရောက်သွားမယ်ကျွန်တော်ကိုဘတာကိုအပြစ်တင်နေနေမဟုတ်ဘူးကျွန်တော်ပြောင်းနေနေပြောမှာကျွန်တော်တို့တခုရှိရေဖုံးနေတယ်တိမ်နေကျွန်တော်အစင်းစင်းအစင်းစင်းကျွန်တော်မွေးကြရမှားလာတဲ့ဂျုံမှားတန်တရားတွေကိုဖယ်တဲ့ဤတော့မို့ကိုယ့်ကိုကော့ကော့ကွန်ကွန်မြင်နေနေအဲ့ဒါပြောမှာကျွန်တော်တို့လေကျွန်တော်တို့အသိပညာမနေပါဘူးကျွန်တော်ခဏခဏပြောကျွန်တော်ဆိုတော့လေပြောမြန်မာလူမျိုးကအသိပေးခါတော့ရိုးရိုးကိုမဟုတ်ဘူးတရားတွေဘာသာပေါင်းတော်ဟာတရားတွေလည်းတပိကိုင်းနဲ့ဖွင့်တာဗမာပြည်မှာအစုဆုံးရှင်းကမြဆိုင်းမုတ်ကလည်းဗမာပြည်မှာအများဆုံးဟာဘုဒ္ဓတော်ကလည်းရှမ်းပြည်တက်သွားတောင်းတာပြီးတော့ဆိုင်းမုတ်တွေရှမ်းပြည်တက်သွားတော့လေတောင်ကြီးတက်သွားတော့ချမ်းပြည်တော်သစ်တော်သားမြင့်စိန်သားစီရမီမိုက်တယ်ရှယ်ပဲမေဥလူရာစီတော်ကုန်ပြီရှယ်ပဲဟဲ့လို့အစိမ်းရောက်အခါမှာအဖြူအောင်ဟဲ့လို့လောဆလုံးကြီးကိုလိုလိုရှင်အရဟံပင်မအဲ့လိုဆလုံးကြီးနေရတော့လားဝီးတို့ပြတ်သွားရှယ်ပဲမိုက်တယ်ဟုတ်တကယ်တော့မိုက်တယ်တက်တော့ပြီးရလေသစ်တော်သစ်ပင်ချစ်စင်တဲ့လူမျိုးသစ်ပင်ကိုနှင်းချင်ဆိုင်ရွှေတိုက်ကိုစို့ဟာလှလာကြပြားရိုက်ဆန်းတယ်အကုန်လုံးကလေအဲတစ်တော်ထင်းထင်းဆန်းဖို့တွေတလန်းလုံးစိုက်ထားလာသေးလားတင်းကုတ်တူတွေပေါ်မှာကျွန်တော်တို့ကရှင်းလဲတို့လို့သဘောကျပြန်မိုက်တယ်သေးလားသူမှလည်းမသိဘူးအော်ဘီယံမသိရပါအော်ဘီယံမသိဘူးအော်ဘီယံရအဲ့လိုပဲအော်ဘီယံရအညာတော်လေအော်ဘီယံအဲ့လိုခက်တိတည်းဖြီးရတော့ရှယ်ပဲအဘိဓေတို့ဟာတိုင်းပြည်မှာမတည်ဘူးဘလောက်ဒီဆိုင်မုတ်တွေများဆိုလူတွေတော့မဟုတ်ဘူးအရင်ဟိုတော့မောင်းသားချိုးလို့မြောက်ကလာအလေသွားတော့လေဟာလူတွေတော့ဆိုင်မုတ်ကမဟုတ်ချင်းတွေတော့ဆိုင်မုတ်ရေးထားတယ်လူဘာဘုတော့မဟုတ်ချင်းတွေကိုရေးထားတော့ဟာကျွန်တော်အောင်းဝန်းသွားသေးလားချင်းကြီးနေနေပြီရေးထားသေးလားအောက်မှာဘွက်ကြီးပဲဟုတ်ချင်းကင်းကြီးနေမလို့ရေးထားတယ်အောက်မှာဘွက်ကြီးပဲအချင်းရလေအဲ့လိုပြန်လာပြီးတော့ဟောငါမုံရဦးဆိုငါမုံရဦးကင်းစင်နေပြီဆိုငါဝင်ရဦးပေါ့တော့လူစုံနဲ့ကတားမြင့်နေပြီဆိုဝင်ရဦးလေအဲ့တော့ချင်းကင်းစင်ချင်းအမြန်တော့သူစာဖတ်ပြီးလှည့်ပြန်မလားမသိသေးလားရှယ်ပဲဟာကဘာမှရှယ်ပဲအဓိကကျွန်တော်တို့ဘာကြအဲ့လိုဖြစ်ကျွန်တော်တို့နိုင်ငံအတိတ်ကလုံးဝမညံ့ဘူးကျွန်တော်တို့တိတယ်ဘာလို့အတိတ်တရားကိုမလုပ်ပြတော့တိလေစီကန်းစီလေဘာမှမဖြစ်လို့ဟာတကယ်ပြောတာအော်ဘီယင်းလေအဲ့ဒီဟိုလုံခဲ့နေပြုံးတဲ့ဒီဘာလောက်ကနိုင်ငံငါးပြန်လာနိုင်ငံငါးပြန်လာတော့ဒီမနေ့ကျတော့မိမမနေ့ခွန်နိုင်လောက်ရောက်လာကျူအော်ဘီယင်းလို့မှတနည်းကျတော့ပြန်ရတင်ခဲ့တော့ရှိသမျှအဲ့လိုတော်လိုက်သေးလို့စွတ်ကျဲလို့လက်ကင်မာလို့တပတ်တန်လွတ်ပြခဲ့ပြီ
ไอ้ลงนั้นลงได้แล้วก็อคุโลกงทงได้นี่มาพอดีกงได้นี่มาพอดีမျိုးလေကောင်မှာပဲလူချင်းတာအကုန်ရတော့ရဖို့မျိုးလေကောင်မိမနေ့လည်းကြလာလေရှင်းတနေ့ကျတော့ဟိုမှာပြစ်ခဲ့တဲ့အသေးဆုံးပစ္စည်းလေးဝယ်အောင်မျိုးလေသွားမယ်ဆိုလာတော့လာတော့တိလိုက်မျိုးလေပြောင်းရောမျိုးလေမှာလင်မယားနဲ့ဖျက်သွားလို့ရှိသေးမိမပြောက်သွားပြန်ရောက်တယ်ပြန်ဟောမှာတော့ဒီလိုကားတွေအများကြီးပြက်တယ်ရန်ကုန်မြို့အနော်ဒါလမ်းမကြီးဟိုဟိုတော့ကကြောင်းတော့လို့ပြက်လာအဲ့လိုကျဲတယ်ခိုးဘက်ကိမှာခိုးဘက်ကိုသူကူးသွားတာကျွန်တော်မသိလိုက်ဘူးအခုလို့ရှိရင်အဲ့ချန်တယ်လီဖုန်းလည်းမရှိဘူးတယ်လီဖုန်းတစ်လုံးကိုတိတ်လေး50ရှိတယ်အော်ဘူဂျက်အမေရိကမကလို့အင်္ဂါကျော်ပြန်လာလာမဝင်နိုင်ဘူးတော့ခိုးဘက်ကနေလမ်းပြတယ်လာခိုးဘက်လမ်းကနေလာခဲ့ပေါ့ပြီးတော့ဒီလားကောင်းရဝူးပြန်လာလေဒါမဲ့ तू ကပြောတယ်ကိုယ်ကောက်လာခဲ့အဘိဓမ္မာကမှာအမေရိကပြောက်တာလေနိုင်ငံကြီးသားစိတ်ကရှိရမယ်လေမြန်မာလူမျိုးရှိရလေအဘိဓလွန်တစ်ယောက်တော်ပြတယ်နိုင်ငံကြီးသားစိတ်ကဒါပဲအတဲ့ပဲမင်းညာမင်းညာဒီတဲ့တဲ့ပုံလေးအဲ့ဒါအဘိဓဘေးလိုက်လေရှိမိန်းမလည်းဘေးလိုက်လေရှိလားမင်းညာတဲ့တဲ့ရောက်တော့အဘိဓပစိုးလေးမှပြီးခြေတော့ချမင်းညာကိုခြေတော့ချလေကျွန်တော်ရောက်ဘူးတဲ့နိုင်ငံကြီးများပါလေအကုန်လုံးကားတွေရပ်ပေးတာအဘိဓေကြဗမာပြည်မှာပြန်ရောက်ချင်းချောက်ချာပြီးဇတ်ချုပ်ပြန်ဆွဲရတယ်ကားတက်ကြိတ်တော့မှဆက်တယ်ကားဆရာလည်းအပေါ်မေးပါလေတည်ခြင်းလို့လားအပြည့်ပြောရဲတည်ခြင်းမှုလည်းလို့ကျွန်တော်လေးအဲ့မှာမိမဟိုဘက်ကနေကြည့်ပြီးစိတ်ပြင်းညစ်ကျွန်တော်ပုံလောင်ဟိုဘက်ကဒီလိုဖြစ်လိုက်ဒီလိုဖြစ်လိုက်ဒီလိုဖြစ်အာစိတ်ပြင်းညစ်ပြီးလာလာပေါ့ဒီကိုယ်ကောက်လာခဲ့။အော်ပြဲလဲအင်းမြင်ကြတဲ့တဲ့။နိုင်ငံကြီးသားဖြစ်နေချင်းမဲ့အတဲ့ပဲ။အဲ့တော့ကမိန်းမသူ့ကိုယ်ပိုင်တယ်လီဖုန်းထုတ်တော့တာ哦ကျွန်တော်မူတော်ပေးတတ်များ။သူ့ကိုယ်ပိုင်တယ်လီဖုန်းကတော့အဲ့တော့ဒီလိုဖုန်းနေမရှိသေးဘူးလေ။ဘွယ်လဲဘွယ်တန်းသူ့ကိုယ်ပိုင်တယ်လီဖုန်းကဒီလိုရှင်းအဲ့လိုလုံနေလောက်ကတော့ဒီညကျမနဲ့တွေ့တော့မယ်မထင်နဲ့။ကျွန်တော်လေးမြေကြီးတော်ဝဲတတိကျောက်ခွဲထားတာလေလွန်တာပေါ့ဒါမဲ့မူတော်မိတ္တအော်ဘီဂျက်မတနာနဲ့ဘာလို့သမခွဲရအောင်ဘာလို့မခွဲရလဲသိလို့ဒီလိုလှုပ်လိုက်လို့မြန်မာလူငယ်ကဒီလိုစိတ်ကအမြင်နဲ့ရှိတယ်မင်းရဲ့အခုဒီနေ့မူတော်ဘုဒ္ဓဟာရီဒီနေရာလူတွေထိုင်းမလေးရှားနောက်တနိုင်တိုင်းတို့ချက်ချင်းရောက်အကုန်ရောက်တယ်ကာလန်သွားရင်3နှစ်နိုင်ကြမယ်4နှစ်သွားရင်တနိုင်ကြမယ်ဟိုရောက်ချက်ချင်းချင်းကရှိရယ်မရှိဂွိတော်မှာလေတီးပြီးသားကျွန်တော်တို့အကုန်တီးပြီးသားပါကျွန်တော်တို့လူမျိုးတွေသူများထက်လုံးဝအသိဉာဏ်နဲ့နောက်မကျဘူးဉာဏ်ရည်လည်းနောက်မကျဘူးစီကံလည်းနောက်မကျဘူးစီကံရှိမှဖြစ်ပဲနေမှာရှိကိုရှိတဲ့လူမျိုးမရှိတဲ့လူအချို့တလေပဲရှိတယ်ကျန်တာတော့ရှိတယ်မရှိရင်ဘူးတော်မှတော့ပြီးရယ်ကျွန်တော်တို့တွေမညံ့မှာဘူးဗျာကျွန်တော်ကဒီနေ့နေဘယ်လောက်ရှိတော့ဩတလီဖုံးတော်ပိတ်သွားပြီအဲ့တော့ကျွန်တော်တို့အဓိကကျွန်တော်တို့ဘာကြောင့်ဖြစ်ကျွန်တော်တို့ဒီခစ်ခမားတို့တယောက်ချင်းလုံးဝမညံ့ဘူးခစ်ကြီးကဖြစ်ပြခဲ့လို့ခကြည့်ကိုညံ့နေလို့မပြောဘူးဖြစ်ပြတာဘာလဲဆိုတချို့ကလေစိမ့်လို့လို့หนีလို့လို့မဟုတ်ဘူးတယောက်ကြီးအခုဘာလဲရှင်ချင်းဖြစ်သူ့နိုင်ငံကလူကြီး6000 9000ရှိရသူ့နိုင်ငံလေလူမျိုးတွေအများကြီးပဲဘုံကျွန်တော်တို့ကတော့တရွာတဲ့တော်လူမျိုး5မျိုးတော့ဖြစ်တယ်တကယ်တော့တရုတ်ပြည်ကလည်းအများကြီးပဲကျွန်တော်တို့ဘက်မှာပတ်သက်နေတဲ့ပလောင်တွေရောပရောင်းတွေရောပါတယ်ရောအများကြီးမုန်နေတဲ့ဟိုဘက်မှာဒါပေမဲ့တရုတ်ပြည်တစ်ခုတည်းပဲသူတို့ကျွန်တော်တို့ကကွဲပြားပြီးတော့ရန်ဖြစ်နေချိန်မှာသူတို့ကတူးတက်နေတယ်ကျွန်တော်ကသူတို့လာရင်ကျွန်တော်မှဘာလေးများခွန့်လွန်မလဲဘာလေးများအလျှော့ပေးမလဲပြောရတဲ့ဘဝဘာလို့လဲဆိုကျွန်တော်ကရန်ဖြစ်တယ်နဲ့ပဲပြီးတယ်ကျွန်တော်ကလည်းပြောတယ်
นี่นายเสียงนายเปล่าเราว่ายันพี่ทำไม่เชิงกูมากูเบี้ยบาลากูว่ากูว่าเบี้ยลุงยูพี่เบี้ยเมียมาดีเมียมาเว่เมียมาลุงยูอารมณ์ดีเสียงใจนี่นี่ว้าว้าพี่พี่บูดาบลาพี่เบี้ยมุสลิมพี่เบี้ยคริสต์พี่เบี้ยอากงลุงเมียมาบีอูตุเตสิจเนลุยเอปตูมาเมียมาบีอูพี่สิจเนลุเตวังบ่าวที่จานฉันรู้อะไรยันพี่ตาเนี่ยเบี้ยปีเนี่ยอ๋อเสียลุงยูเลยฮามโฮฟูข้ามยารู้นี่นี่เปลี่ยนเส้นทางเจ้าตู้มีอะไรรู้ยังคนเราเนาะเสียมามากูอะไรมากูเอร์เบจุดดูดีตั้งอาเด็กกูเนี่ยเปล่าเสียบุกงสีดาบโบมานาโบเอ็งเนี่ยดาวมาจะเราไม่มาเนี่ยจะลองเตะมาบูถ้าจะว่าว่าดีพี่ตั้งไหนมาลูกฉันว่าเลยชิ้นมาไม่มาใจดาวแต่พอเจอแล้วปะเนาะไอ้โจฉันว่ารู้นะแม่เด็กอะฉันว่าเอาเราเดียพาพี่เลยโจอันนี้คริสต์มาพาพี่เราจังอันนี้สัวนี่เทศกาจังรู้ญาเรญาบ่จังรู้อะไรเปลี่ยนญาเรอีอ๋อจังรู้ญาเรจังรู้โหจังรู้ไอ้ซีซัวเนี่ยก็อี้ซงเจ้าเสดายนี่ပြောให้ตาจัสสุบินนี่ไซบาอ๋อไซปูล่ะมูโลไม่ไซปูเปี่ยวมาบ่แต่ตู้เบี้ยโอเคขนาดรู้สายปูรอบดูว่าบาเปียวรู้บายโอดีเจรู้เปียวเลยเฮ้ยยงนะเฮ้ยยงมียงบ่าวขมยเตียวมาเปียวขมยบายโอดีเจจนเราดีจนเราอายผัดละจนไม่ยงป้าตู้เสี่ยวเปียวอ่ะตู้แล้วไม่ติดเลยตู้ไม่ติดมันเปียวมาแล้วขมยรู้ดีเหรอดีล่ะเฮ้ยจริงดิแต่แม้ขมยรู้คนว่าดีอย่าเลยเสียตีดิท่อนๆท่อนๆลาเลยตีบิดาเสียฉิอุญโญเอมนันฉิละก็ก็เสียฉิတကယ်ကိုနာမည်ကိုချစ်ပါပြီးတော့ချစ်မွေးပါပြီးသားပါเนาะအင်မတန်တော်ပါတယ်เนาะဆရာချစ်ကြရင်တော့ဒီရပိဒတ်များလက်ကင်မာလီများပါလာမည်လက်ကင်မာပိုင်းထုတ်ထားမျက်ရည်ကြတယ်เนาะငိုရတယ်ဆရာချစ်မတ်ပိဒတ်များဆိုရင်လေတအားငိုရတာဘာလို့သူကတန်လေကောင်းလွန်းလေလွန်းရထားလိုက်တော့ကျွန်တော်တို့ဟာဥကန်ချွေရအဲ့လိုပြောတော့လေကျောင်းယုံကြောင်ဆောင်နေကျက်သူပင်ဆိုင်တော့ဆိုင်တယ်ဒါမဲ့ခင်ဗျားတို့လည်းမမယုံကြောင်ဆောင်တာပြီးစိုက်တော့လေစိုက်ချင်ဆောင်တယ်ဘယ်လိုလဲဆိုဟေးလောဒီမှုလို့ကြောင်းချင်းမှာဆိုင်တာဟောနောက်နေကြလာမဲ့လူကသေုံရှင်လာကြည့်မယ်ဟာမနေ့ပြန်ဘယ်လိုလာကြည့်မအောင်မနေ့ပြန်သေုံရှင်ကမဆိုင်ဘူးကြောင်းရှင်ပဲဆိုင်တာအဲ့တော့ဘာလို့လဲညာတွင်ချင်းသေုံရှင်အပင်နေရွှေ့သေုံရှင်ပြောင်းပြင်းနာမွန်နဲ့ကောင်နောက်တန်းနေတဲ့ဟောဆိုသူနာချင်းအပင်လေးကောင်မှဆိုလို့လောက်တာတော့ခတ်တည်ပြီပဲငယ်ငယ်ကအော်ပြရောက်လို့လဲညာတယ်ပြီးလွတ်လပ်ရေးနေ့ဇန်နဝါရီလနေ့ပြီးတော်သူနေ့ဖေဖော်ဝါရီစနေ့မတ်လကောင်းသူလွယ်လမ်းနေ့မတ်လနေ့မေလေးနေ့မေတ္တဟောအော်ပြရဲ့ငယ်ငယ်တည်းကမန္တလေးမှာလေချစ်တဲ့ပွဲကြီးလိုက်တယ်ဘာလို့ရှေ့ကအော်လဲအလုံးလုံးအေးအပြင်းငငယ်ရရနော်ဒိုအေးဒိုအေးလိုက်ော်လဲချက်ပါော်လဲတည်ဘူးဘာဖြစ်လို့လဲချွတ်ချင်းလကားစားရလေချွတ်ရည်လကားစားရလေကြောက်မတရဘူးငငယ်ရရညာလာတော့ချက်ပါော်လဲတည်ဘူးဗမာလူကြီးလောက်ကလေးနေတယ်တည်ဘူးလူကြီးလည်းမတည်ဘူးအလုံးလုံးအေးဒိုအေးဒိုအေးော်လဲဘာဖြစ်လဲအော်သူလို့အော်ရတာလေအဲ့ော်လဲလို့လဲဆရာကြီးကသူလည်းမတည်ဘူးဒါမင်းဒီဗမာလူကြီးဘလောက်အညာတော်လဲသိလားကျွန်တော်အညာတော်တဲ့အချက်တော့ပြောလိုက်အောင်ထူရေးထူရေးအကုန်ထူရေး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 အဲ့လိုပစ္စည်းမဟုတ်ဘူးအညာတော်တာတော်တော်ကိုတော်တာဘလို့တော်သိလားငားပါများဆိုရင်သိလားကြက်ဘောလာရေးဆိုဘသူမှတလင်္ကန်လုံးကိုကျွန်တော်ကြည့်နေဘသူမှထူရေးမဟုတ်ငားပါများဆိုအောင်ရမီအောင်ရမီအော်လေတကယ်ပြောတာခင်များတို့လည်းအော်ဘူးတဲ့ခင်ဦးတော်ဟိုက်လူကြီးတွေအော်ဘူးတဲ့အော်ဘူးတဲ့လူရှိလားရှိပါရဲ့မရှိလူကြီးမဟုတ်ဘူးတငယ်ပြန်းနေလို့ကျွန်တော်တို့ကညာတာမှလေအစိုးရကျွန်တော်တို့ညာကျွန်တော်တို့အစိုးရပြန်ညာတန်တရားလဲနေတာကြားလာညာရင်းညာရင်းနဲ့လေကျွန်တော်တို့ကအစိုးရညာပေါ့ကူညာညာရင်းညာနဲ့ညာရင်းညာနဲ့နောက်ဆုံးကိုယ့်ဘာသာကိုညာတဲ့အကျင့်ဝင်လာလာလ
ลูอ่ะลุยะตะบาวาสิยะญาเด้จิอ่ะเปี้ยนๆเล้ราอุปจิตุละเมือเด้อญาติล่ะญาจ้ะแล้วอุปญญาละไอ้ลูอสูอ่ะเลยญาเลยอเมเลยญาเลยก้องญาตออเมียสามวยมาอำนันย้ายลูมั่นแม่เลยอ่ะไงๆอ่ะดิไอ้มูลาอเลดันเราဖြစ်ไปอยู่ปรมาจารย์สู่เสียมาปัญญาชี้มาตันปีเลยบาเลยซอระบุกะอุปจิยะเลยอังกฤษลูขอตากูตอดาเนี่ยมาตาละโปกะหรอกไอ้ละโปกะจิอเมยตัวเปียอเมยย่อละโปกะอเมยจิอเมยต้องได้มั้ยตะตาฉิบิเอาเจพินลันอเมยบาลูพินลันเนี่ยนบาลาจะเลยอเมยต้องได้มั้ยตะตาจะมั้ยอ๋อมันไม่ตีอ่ะเตียอเมยตะเกพินลันไปอ่ะรอย่อยตาหนอยตากูดุริยะจันลาเปียมีเสียมาย่อมีบัดละมัดถูกแกละโปกะอเมยฉิบิล้านเนี่ยจี้ดิดิคาจ้ารอทุบไปอ่ะตีนชาสะล้งอ่ะตวาดิตวาดิติอ่ะอภิเยลงเนี่ยนี่เคเบกะซะโซเชียลลิกิตาชาล่ะติรตะเกเคเบตะเกชาอภิเยลเคเบกะบาติล่ะตะดูเลยพอตะลุยเนี่ยเพ็ดๆเพ็ดพี่รอเนเนบาพี่ย่ออมีละปุกะอมีนี่ญัณน์วินตัวล่ะเว้ยအမေလေသူ့တော်မတက်တာတာသမီးကိုပညာတတ်စီချင်တော့ပြိုင်နာသူနဲ့အတင်းပြောပဲနှိမ်ကျော်မိန်းမနဲ့ပြိုင်နာအဲ့ဒီအတင်းပြောမဲ့အဲ့ဒီမိန်းမနှိမ်ကျော်မိန်းမသားလေဒီကျွန်တော်လေးတကြောင်းနေကျွန်တော်တတန်းနေဟိုကောင်လေးတန်းနေမှာပထမကျွန်တော်လေးတန်းနေမှာပထမတခုတော့ရှိရပေါ့ဟိုကောင်ကရှိရရင်ပထမကျွန်တော်နောက်ကရင်ပထမဒါပေမဲ့အဲ့ဒီကလေအမေမျက်နှာလေးကိုဝင်းတော်လာကာမငါသားလေဟိုဘက်အရာကောင်မသားတင်ချတရားပဲရလေငါသား130တောင်လိန်နာအဲ့ဒီလိုချောက်ပြီးတော့လိန်လိုက်တာအော်ဘီဂျေတို့လေအဲ့လိုလိန်နာတစ်ပိုင်းနောက်တစ်ခုကပါလဲဆိုရုံစားလွယ်ခြင်းဟာတစ်ပိုင်းညာတန်တရားလဲနေတာသူ့အတူအစိုးရညာကိုကအစိုးရပြန်ညာမိဘညာဆရာညာညာရင်းညာရင်းနဲ့လေအော်ဘီဂျက်ဆိုလေးဆရာဆိုလေးညာတာပဲတိလားအော်ဘီဂျက်ဆိုဖုန်ကြီးတောင်ညာလားညာချက်ကတော့အော်ဘီဂျက်လုံးငယ်ကလေနေရာဒီကျောင်းပဲဆိုလေအမေကလေဒီကုလိုရင်ကျင်းလိမ့်မှတင်နေတယ်မရှိဘူးအမေကဒါမဲ့ဖုန်ကြောက်ပို့တာဆောင်းမပြီးရင်ဘာလို့တော့သူကလေးမထိန်ခြင်းလို့ဖုန်းရောင်းတော့လေလေအော်ဘီဂျက်တို့ရောဖုန်းကြီးလေတော်တော်ဆိုးတယ်တိလားပြန်လုံတော်မူတော့ပါပြီဆရာတော်တိလားဒီကဖုန်းကြီးပြောမို့ तू ကဘာမှမဟုတ်အလကားနေအစားတင်လားဆောက်ခိုင်းမှလားသူเจ้าမှာမဆောက်ခိုင်းဘူးဆော်နေဆွတ်တင်လားအော်ဘီဂျက်တို့မှလေနောက်နေဆောင်မပြီးဖုန်းရောင်းရောက်ဖုန်းကြီးကလေပါလေအဲ့ဒီဖျားကပန်းကဘာတံမုတ်တွေပေါတိကိုတက်လို့ဗျာတင်လားအော်ဘီဂျက်ကလေဆိုးချင်တော့ဖုန်းကြီးဟိုဘက်လေကနေဂေါ်လီလုံးထုတ်ပြစ်တာပဲအမေတလာလို့ကြောင်ဟဲ့ကောင်ကြီးလာခဲ့တယ်ဟာဘာလို့လဲဆောင်းမွေးရှင်မယ်ဟင်းဆောင်းမွေးတူတင်ထားတာဗျာဖယားကတ်တွေရောပန်းကတ်တွေရောပါတံပုတ်တွေရောပါရောပွက်ချီုံတက်တော့အော်ပြေတစ်ခုမှရအောင်အမေအော်ပြေတစ်ပုတ်တော့ရသေးလားတူလို့ဣတိပိတော့ဘဂဝါအာရန်တမန်တမို့တော့အဲ့လားလို့ရအဲ့အတူတုံးမလို့အဲ့တော့ဂျုံပြင်းစုလို့ကိုရအဲ့လားတော့အလို့ရကျန်တော့လုံးရအောင်တလုံးမှမရအောင်ဆောင်းမွေးရှင်မယ်ဟာတော့ကပဲမင်းတို့ဒီဆောင်မဖြေအောင်လဲကောင်းနောက်နေမလာနဲ့လို့လေမဖြေနိုင်တဲ့ကောင်းနောက်တလာလုံးဆက်နေတယ်သေပြီကွာ तू ကဆယ်ဖို့တော့တင်တာအော်ဘီဂျီရဲ့အဲ့တပုတ်ရာသေပြီတမဒီကဲရှိတယ်ဗျာနောက်နေကြဒုက္ခပဲအာဆောင်မကဆောင်မရှိတော့လေမိကုန်းဆိုင်လေးကောက်ကြည့်စိတ်ရတဲ့ तू ကဆယ်ဖို့တော့တင်ထားတာဖျားကတ်တယ်ဟောပန်းကတ်တယ်ဟောပွက်ကြည့်တက်လို့အော်ဘီဂျီရတာတပုတ်သေးအဲ့တော့တော့ပါရင်စိတ်စင်းရင်လည်းမေခုံကောက်ကြီးရလေ။ကောက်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 ဘူးလေတိလား။ပတ်တီတူလေ။အော်ပြင်ရတာအဲ့တပုတ်သေး तू ကလည်းမေးသေးတယ်။ဂုံတော်ဘယ်နှပါရှိတယ်နေလဲ။အော်ပြင်ရတာဒီဂုံတော်ပဲလေဣတိပိတော်ဘွာရန်လား။ပတ်တီပဲအစ်သေးပြောတာတိလား။ဒါပေမဲ့တခုစီဘယ်နှပါမှတော့ပဲတိ။အပုတ်လုံးရတယ်ပဲအော်ပြင်ကောက်ကူရေးတာပေါ့။အေးဒီပြီးတော့ဘာကဘာခြားလက်စကြောင်ကုံတော့ခြေတော့ဒီပါထည့်ရင်ပြီးမှဘေးကဘယ်နှလုံးမှာထည့်ရင်အောက်ကျကုံတော့
นเซนนับปาไอ้ชิบาลีออบเจตไอ้คุณที่มาจ้องมาดีด้วยลุติละออบเจตละออบเจตละกัดตีเยติละแล้วจี้อ่ะเตะเนี่ยนเซนเนี่ยมาเตะเนี่ยมาเซนมันดาวงามจ้าบูรุลมาจ้าบูรีงามนเซนนับปาคงโนนเซนนับปาทำจ้าบูเป็นนับปามันนับมาดีด่านเซนนับปามโฮมานอกบีเออแล้วจี้เตียวเนี่ยออบเจตแต่ไม่น่าผิดไปเลยเตะไม่ดีเลยของเต็มเลยนะพี่พี่ตาแล้วจะพี่อามาเนี่ยบ่าวมีอาสวะบ่าวบ่าวมีอาสวะอาจินชีบ่าวมีอาสวะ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 บาลมีมีพี่จินทาบาลีไอ้ใจเรามีอาสวะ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 บาลมีพี่จินทาโตมีอาสวะพี่อายกุโนมีอามาเลยมีอาสวะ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 ชีบาลีอีกแล้วมีอาสวะมีอาสวะมีอาสวะฉีดอกงอมยาวจนเราลูกเกิดตามาบุรุษเมียใจด่าจริงมาไม่สอนด่าบ้าปูบาลูกผิดได้กองเยี่ยจังผิดได้ปีโรมากูยาเลยอิติปิโตบอกว่าลีเพราะสาธิตลูกชีฮ่าแต่ไม่น้อยดอกผิดหรอง่ำมากงอมันละบาดลูกมาเปล่าเราไม่ยินได้บาดอิสิเบลีอะไรเบี้ยเบี้ยเล็กๆเราเบี้ยตั้งเงี้ยประตูด่าด้วยเราโย่นิ้ววะนิ้ววะพายวะเราจะมาจากไหนตะโบฮะย้อนมาตะโบเดียวจุดจะเป็นพี่ดาบีเบี้ยเมลูกดาวเราจะตะโบจากนี้เราอบจะอันนี้เราจะหลังจีทีนี้เนี่ยเบี้ยไทยเราจะหลังจีเลยก็ไม่ใช่กองเจดตีละอาจจะหายได้เบี้ยโอ้พอเบี้ยบ้าเอออีดีวิธีการนั้นเราไม่รู้ยากอะไรก็เลยก็ดีเว้ยดีไปทำดีละแล้วเมื่อโอเคดีกว่านั้นไม่น่ากูพิบิตาอันนั้นกูมอดอเทียดินนั่นละก้าวปัตการเทียดินนั่นละก้าวสายกับอันนี้นั่นละก้าวเอออีดีกับอาบ้าวนั่นละก้าวยี่ท่าลิสิบาดีอันนั้นว่าชัวร์เดี๋ยวมาดิอันนี้บอลเนี่ยคือเนี่ยชูกันเนี่ยบอลเนี่ยคือเนี่ยเยอะชูกันเด็ดดาวบอลเนี่ยมีบุกันเนี่ยยี่บาทีไม่เลยอะไรยี่ทุ่งยามาอะไรฮะชูกันบีได้ยี่ชูกันอะไรฮะจังเลยยี่บาทีอะดูจ้าลูกยี่ดามาฮะโอ้ยยี่ยี่ฮะยี่สิบบาทเดียวอ้าวยี่นั่นเนี่ยนะบ้ามาไม่รู้เนี่ยละไอ้นี่ญาละก็ซ้อตัวซูเอาญาลันญาละทุกโกไม่ติดเอาญาละตะคู่รอบตะคู่อ่ะเราเจอรู้อ่ะยုံท้าลွေดาเจออะคู่เจอด้วยซ้อตัวเจออะคู่เปียวน่ะ52นาทีชื่อนี่บาบีเจอด้วยหมายยืนสว่าเจอเต็งพุ่งละเนี่ยเปียวๆไห้เนี่ยมันละกาอปอตาติล่ะอะคู่นี่ลุบเยดูมาไม่กล้า1000ล้าน2000ล้าไปตันเลยแต่ท้ามาโอ้อบิเจเฉินมิลุน่ะท้องไปแก่ล่ะท้าไล่ไปอบิเจดิมู้รัวหลูดิโตะเล่งาหลองอะแม่รู้ติบาดิดิหลอกดิหลอกอโปตาอีตายีบดุงาหลองเว่มาหลองอบิเจงาหลองไม่มีหยังตะก้องเลยหยังมาอบิเจเน่เฉินเม้เน่ลุลุงาโรมู้รัวลาเฉินมาเน่เนี่ยงาหลองเว่2000เว่ตันน่ะอะลุงต้อง2000ไม่สิดแต่ตะเกียเสด็จตะทองไม่ตันน่ะงาเราลายมามวยล่ะตะตองนี่တော့ซอรี่เบ้แต่แม้อบิจาไอ้หลุมไม่ยาวตะเล็กกูงาเรามวยอุ้มล่ะมวยอบิจาตะเล็กกูตะตองนี่ยาวมาไม่รู้ยาวมั้ยดีล่ะตะเล็กวิ่งตะเล็กละกาปี้เบ้วันเกวันฟรีอะดิมูรอปะตวายเฮ้เฮ้ตะเล็ดวยตะเล็ดละกาปี้เมเดไอ้หลุนเล็ดป้องตะตองโซเดตะเล็ด9รอบหมูล่ะเอ้ไอ้ใจมูโดญัตติเลตวาบีเลตวาบีวยเดเจนเราไอ้หลุไอ้ห่าโหเจนเรา1 get 1 free โหลขอเดตะคู่ปี้ตะคู่อยู่ยินตะคู่ละกายะเมไอ้1 get 1 free มา free โซเด0 value ขอเดปုံญาโหขะมะโหยองซายตาเม็ดมันมาหมูช้าเดอ้ายิเปป้ามาตําบุญชื่อแล้วขะมะรู้ญาแท้ได้โลกมาอ้ายเฮ้เราจะอยู่ยอมมั้ยอบิยะอะล่ะมาไม่กုံดีอบิยะเฮ้ตะเล่ตะลองตะลองโจ๊ะฉิขัดไล่ได้ยาวงาดาวตะดิ้นจุอทุช่อดิฮ่าอย่าบอกพี่เอาตัวเมียนๆปิ้วเหมือนมามูดรล่ะ
อะกูไม่กลัวมล่ะเรียนอยู่ดาไม่กลัวอยู่2020กูอู้ชั่วเด้เนี่ยเมียๆก็ทําไอ้2017ก็งาหลอมมั้ยอะล่ะมาไม่กลัวด้วยตีนญาอู้ชั่วที่หลอมมั้ยฉันรู้บาผิดเลยอัญญาก็เราจองไม่ติดอูยังไม่ติดอ่ะบาผิดเลยปัญญาจองจองติดยาไม่สุไอ้เนาะฉันรู้ตัวไอ้หนูอัญญาไม่ค้างออกเนี่ยอะทูคุอซูซูญาบาเลยสอฉันรู้Facebook social media ปดปดปดซาพบาเปียวเนี่ยซาปดอ่ะเอียมิม่าจะซาปดอ่ะซาปดได้ขอเลยพูปดอ่ะเลยชื่อๆๆเนี่ยปดอ่ะบล็อกปดเลยสอโหตเนี่ยแหละมันไม่มุมเล่นได้ปดฉลองเนี่ยมาตัวเอียมิรู้เอียมิญสิในโลกเนี่ยฉลองเนี่ยไม่เจอได้ปดพี่ฉลองปดอ่ะหมูเนาะพูปดอ่ะอ่ะพูปดปดพี่อ่ะบาเลยเนี่ยยังโหมันเนี่ยอเมียนานเนี่ยหลู3รอบตีเลยตัวไอ้กองที่อยู่จ่อเลยโอ้แม่มาอถิ่นจี้ตัวอนิถาโหมลุจ่อดาล่ะจ้ะหอบพูเลยตีได้หลุเน้หลุบะลุจ้ะโคตะเนี่ยอายุ20ตองตีเลยดินี่3รอบเทหุติจนเราอ่ะดิไอ้ Facebook เนี่ยโซเชียลมีเดียพัฒนาอ่ะเฮ้มูรโหลั้นลั้นตรงนี้สังเกตหมอกตัวอมลิณีไดหมอกน่ะพัดฉิบูพัดปูณีไดหมอกหุติณีไดหมอกမဟုတ်ဘူးအဲ့ကြဆိုင်ငယ်ကြီးမောက်စက်ကခေါင်းဆွတ်ဆိုရင်ဟေးဘယ်သူလဲမသိဘူးဘယ်သူလဲမသိဘူးဖတ်ပြီကလေးမလေးဘယ်သူဒုက္ခရောက်ပြီဆိုဖတ်ကောင်းပြီသိလားကျွန်တော်တို့ကအဲ့လိုဖြစ်သွားလားလူကရိုးရိုးတန်းလားမဟုတ်ဘူးဟုတ်အဆုံးနေတင်းလားတင်းလားတင်းလားအဆုံးနေတင်းလားဘာလို့လဲကိုယ့်ဟောင်ဖောင်းလေကိုယ့်ဟာတင်းပြီဘယ်သူကမဖတ်တော့လဲဘယ်သူကအညောင်းခံတယ်အဲ့တော့တင်းနေအော်ဖီဂျက်သူတင်တတ်တယ်သိလားအပူပူပူဆိုးတာဟွာပေါ့အကြည်တော့ပေါ့အကြည်တော့ပူတင်နေတယ်အကြည်တော့ဘယ်လိုတင်နေသေးလားအကြည်တော့ဒီဘာမှမဟုတ်ပါဘာမှမဟုတ်ဘူးသူဖူးပေါ့ဘာမှမဟုတ်ပါဘာမှမင်းသူကဒီလိုတင်နေအကြည်တော့အကြည်တော့ဒီနီနီခင်းစွန်နဲ့ဘာမှမသက်ဆိုင်ပါဟေးဟေးဖတ်ပြီးသေးလားနီနီခင်းစွန်နဲ့မဆိုင်ဘူးတဲ့မဆိုင်ပါဘူးဆိုမှမဆိုင်ဘောဘာမှမဟုတ်ဘာမှအတော်ပါလေကြီးအကြည့်တော့ဒီဘာမှမဟုတ်ပါနဲ့အတူတူပဲအဲ့ကံပြာသွားပြီညီဒီကိစ္စမပတ်တဲ့ဝိုင်းစုခိုင်းတီတီမြပတ်တယ်လားမသိဘူးမင်းကိုယ်ကလာကိုတွေးရတာလောကမှာအဲ့လိုအဆုံးနေရောက်အောင်တွေးနေလေအဲ့လိုဘာသာရေးလူမှုရေးအဆုံးနေရောက်လေလေလူများဖက်လေလေလူများများဖက်လေလေကဘောရာတင်းမာသူတွေနဲ့အာနာရှင်တွေဝန်တာလေလေပဲလောကကြီးမှာခင်ဗျားတို့အဲ့ဒီလိုတစ်ဖက်မှာအင်မတန်ကျွန်တော်တို့နိုင်ငံကိုချေလေခြင်းနဲ့လူတွေအများကြီးရှိတယ်ကျွန်တော်ရဲ့ရည်မြေသဘောလူများကျွန်တော်တို့အချင်းပြောရင်ဗျာမယုံမသိစကားမူတော့ကကျွန်တော်ဒီအင်းကြီးချင်းမိသားစုကကောင်းမလေးကိုအလကားလိုခြင်းအဲ့ဒီမိသားစုအဆုံးနေရောက်ပြီးရန်ဖြစ်နေတယ်အဲ့ကလေးမှအလကားရလိမ့်မယ်ပဲမမေ့ရင်ကျွန်တော်ပြောမယ်အဲ့ဒါစဉ်းစားတော့ကျွန်တော်တို့ဒီအဲ့လိုသဘောထားတင်းပါပြီတယောက်နဲ့တယောက်အိမ်တွင်းရန်ဖြစ်နေလေလေအဲ့ကလေးမှဒုက္ခရောက်ပြီအဲ့ကလေးမှကိုအလကားရလေလေတယုံမရဖြစ်ဖြစ်ဗာမရဖြစ်ဖြစ်ဒါမို့ကျွန်တော်တို့လူယောက်ျားလေးဆိုလဲတံမိုးနေတဲ့လုပ်သားအနေနဲ့ကြုံရတာပေါ့ကျွန်တော်တို့အဲ့လိုအဆွန်းရောက်လေလေသဘောထားတင်းပါလေလူတွေနဲ့အာလရှင်တွေပြောလေလေပဲဒါပေမဲ့ကျွန်တော်တို့အဲ့ဒီအဲ့လိုဖြစ်အောင်ဘယ်သူလုပ်လဲသိလားခမောက်တင်မဲ့သူကလုတ်တယ်အော်ပီဂျေရဲ့လုတ်တယ်သောသောဟိုဘာလဲအကြည့်တော့လူနဲ့နီနီခင်းသောဘာမှမပတ်သက်ပါပြောတယ်သူတို့မလုတ်ဘူးကိုယ့်ဘက်ဆက်ကလုတ်တာဘယ်လိုလုတ်လဲသိလားခန့်တူသေးကြဘူးလားတူသေးမိကလေးတယောက်တို့လိုက်တယ်နောက်တတိယလာတော့ဘဝပြတ်သွားပြီယောက်ျားလေးတယောက်တို့လိုက်တယ်တတိယလာတော့ကြားဖောင်ပေါ်ရောက်ပါပြီလူကုန်ကူးခံရတယ်အဲ့ဒီတို့တရားနှာခေါင်းမျက်စိသူ့များတို့တာကျွန်တော်တို့အခုနေတိုင်းတို့တဲ့တို့တရားကိုယ့်ကိုတို့တာဖုံးကိုပုတ်ပုတ်ပြီးကိုယ့်ကိုတို့နေတာခင်များတို့တို့တရားလေကိုယ့်ဘက်ကကိုဖုံးပြီးခံပြီးတို့နေတာအဲ့ဒီတို့တရားအဆိုးဆုံးတော့ကျွန်တော်တို့ဟာအခုကျွန်တော်တို့ဆောဆောပြောလဲအုံနောက်နဲ့နှလုံးသားနဲ့ယုံကြည်မှုကွာဟနေခြင်းဒီကျွန်တော်တို့ဆောသွပြောတဲ့ယုံစားလို့ခြင်းယုံမှားခြင်းတယောက်ကိုတယောက်ပြန်ပြီးတော့
อซูยอจาวญาจารย์เราอซูยาญาเสียวจารย์ญาจารย์เสียมีบ่าวจารย์ญาไอ้ญาตันเนี่ยเลจิ้นไอ้ไอ้จองผิดนี่ล่ะจารย์อะไรจองจารย์อคุตนาอยู่ปี้บาบีจารย์รู้ไปยามจารย์ต้องยอมมะรู้ไปยามบลูไปยามดีล่ะถ้าแม้รู้จอกกูเเละมาชื่อแหม่องดูยอดนี่เป๋บ่นี่ไอ้หม่องยอคัดทุบไม่อยากอูยะเฮ้เป๋แม้ตุ้ยหม่องคัดทุบไม่อยากอูขะมะรู้ตะหยอกชิ้นอ่ะเนเนลีลิ้นไล่ยินนี่จอกกูหม่องเนเเละมาเลยมิจิสันนี่สิสันลีเบ้สะลิ้นลิ้นบีอลิ้นกูเตียนเนตะหยอกอลิ้นกูตั้วปิ๋นลิ้นตั้วปิ๋นอหม่องเผยจาหลุดีล่ะหม่องกูไม่ชื่อหรออหม่องสัวคัดทุบกูยาได้อย่าหม่องกูကျွန်တော်ဒီကုန်းချုပ်ပြသည်ကျွန်တော်တို့ရွာတရာကိုတငယ်ချင်းရွာကိုမျက်မမြင်တဲ့ကွာအလေသွားအလေသွားလို့လေမျက်စိမမြင်ဘူးအလေသွားလာအလေသွားပြီးတငယ်နဲ့စကားလေးပြောနေရင်းတော့သွားလာညနေမိုးချုပ်သွားတော့တငယ်ပြမျက်မမြင်တငယ်ရငယ်ငါရွာငါပြန်တော့မယ်ဆိုတော့ဘေးကအဲ့ဒီအိမ်ရှင်တငယ်ပြတငယ်ချင်းရဲ့ကြောက်ကြောက်မြင်းလေးယူသွားတယ်ဟာဟာဟဲ့မျက်စိမမြင်မဲလာပဲသွားမင်းကမိအိမ်လာပေးနေတော့ဟုတ်ဘူးလေတဲ့မိအိမ်လေးပေးတဲ့အဓိကမင်းကမမြင်မဲမင်းကိုသူများမြင်ပြီးဝင်တိုက်မတော်အောင်လို့ဟုတ်ပါပဲမောင်းနေတော့အဲ့နဲ့အေးဟုတ်ပါပဲပို့အဲ့နဲ့မျက်စိမမြင်တဲ့လူကအဲ့ဒုက္ခောက်လေးနဲ့မိအိမ်လေးကာယပြီးသူ့ရွာသူပြန်တော့လမ်းတော့ကြောက်လူတယောက်ကဝင်တိုက်ပါလို့ဗျာဒီလိုတော့သူတော်သားဖြစ်တော်ဘောသူမြိတ်လေးကင်ထားပြီးဝင်တက်တော့မိတလုံးမရဲတဲ့ကောင်မလားငါမြိတ်ကင်ထားတယ်လေဆိုဘုဘကဘာပြန်ပြောဆိုဩတဲ့ခမည်းမသိတာဟာခမည်းမြိတ်ငိမ့်နေမှမသိဘူးတဲ့ကျွန်တော်တို့ဒီကိုဘသာကိုမထုံးမဲသူများထုံးပြတဲ့မြိတ်ဒီငိမ့်တတ်တယ်ခမည်းတို့ကျွန်တော်ပြောပြရသည်ជីညိုလုံးသောဆရာတော်ပြောပြောជីညိုလုံးသောနိုင်ငံရေးကောင်းသောပြောပြောကြည်ညိုလုံးသောချင်းလုံးသောမိဘပြောပြောမိသူဝပြောပြောကျွန်တော်တို့ဒီယုံကြည်စွာမလိုက်နာပါဘူးဘာလို့လဲဆိုတော့နှလုံးသားနဲ့အုံနောက်ကွာဟာနေလို့ကျွန်တော်တို့ဟာမိမိဟာရင်ရင်နဲ့တကယ်ယုံကြည်မှသာခမားတို့အဲ့ဒီအလုပ်ကိုလုပ်ပါတယ်ကျွန်တော်ပြန်ပြောပြရသည်ပြန်ချုပ်ပြသည်ခမားတို့စာဖတ်ခြင်းတီလားဆောက်တည်ခြင်းကုသိုလ်အကုသိုလ်ပေါ်တီချင်းကံကံရေးအချို့တီချင်းဟာဒီနှလုံးသားနဲ့အုံနောက်ကတီးတဲ့ချို့အတီးတရားတွေမှန်ပါတယ်လောကမှာတိမ်ဖုံးတော့ဥပဒေသည်အမှန်တရားမဖြစ်တော့ဟာဟိုကလှုပ်တယ်ဟိုသမိန်ခိုးသွားတဲ့ကောင်ထောင်တနစ်ကြတယ်ဟိုလူသားမှုငါးလောင်းတတ်တာအမှုမပေါ်သေးဘူးဟာဟိုလူတယောက်ကိုရိုက်သွားလားအမှုပေါ်တယ်ကလေးမလေးဟိုမတရားပြုကျင်တာ CCTV ပါပျောက်သွားလဲအဲ့ခဏခဏခဏမြင်တဲ့အခါမှာကျွန်တော်အမှန်တရားမယုံတော့မဟုတ်ဘူးအမှန်တရားဒီကျွန်တော်ကြောင်းရင်ဟိုတကားကြားထဲမှာပုံနေတကြားမင်းလိုပဲလက်မတည့်ပါဘူးဒါပေမဲ့အမှန်တရားဒီအမှန်တရားပဲခင်ဗျားတို့နှလုံးသားအမှန်တရားနဲ့အုံတော့အမှန်တရားကိုခင်ဗျားတို့လက်ခံနေမှုတွေစာနေနေဖတ်ပါစာတကယ်ဖတ်ရင်လေကျောင်းလူတီးပါလေ။သားတို့သမီးတို့ဟာဒီကလေးမပါလေ။ရိုးရိုးလေးပဲ။စာဖတ်တဲ့နီလွယ်လွယ်လေး။ဟာဒီတော့ရှိတဲ့ကျောင်းပုံရို့ဟိုကျောင်းတော်ထိတ်ရှိမယ်ဆိုကျွန်တော်မရှိနိုင်ပါဘူး။ဒါပေမဲ့ကျွန်တော်ဟာဒီတော့ရှိတဲ့ကျောင်းပုံရို့ရှိမယ်ဆိုကျွန်တော်တလုံးချင်းရှိမယ်။တလုံးချင်းရှိမယ်။လုံးချင်းရှိမယ်ကျွန်တော်တိမ်မယ်။ဒါမှမဟုတ်ချင်းတော်လို့ရရင်လင်းကားရောင်းလို့မယ်။နည်းနည်းပြင်းဒီကနေ့လမ်းပေါက်မယ်ဒါပဲ။အဲ့ဒီကျောက်တုံးလေးတွေကိုရွှေ့ရင်ကျွန်တော်ဟိုဘတ်စကတ်ဘောတိုင်းဒီကျွန်တော်ရွှေ့နေပါလေ။ဒါလောက်တော့ရှိတဲ့ကျောက်တုံးအကြီးတဒုံးလေးကိုကျွန်တော်ရွှေ့မယ်ဆိုရင်ကျွန်တော်အီးပဲထွက်သွားမယ်မရဘူး။ကျွန်တော်ခမည်းတော်ကိုဖုံးလန်းခြင်းညာခြင်းတွေဒီဖြည်းဖြည်းလေးရစားခဲ့တာပါ။ရိုးရိုးလေးပဲခမည်းတော်လှုပ်ချင်နေနေနေလေးကနေအခုစားလို့ပါ။နေနေလေးကနေနေနေလေးကနေပြီးစားဖတ်မယ်တော်ပြီ။တကြောင်းပါဘလောက်ပဲတော်ပြီးတော်ပြီးအများကြီးမှတ်နဲ့တကြောင်းပဲတစ်လုံးပဲစာကြိုးစားမယ်တော်ပြီးအများကြီးမလုပ်နဲ့တကြောင်းပဲစာစီကားရှိမယ်ရတယ်အဲ့တခုလေးပဲစာတခုလေးနည်းနည်းလေးကစာပြီးလောကအကျိုးတဲ့အများကြီးဆောင်ရွက်နိုင်ပါစေလို့ပြောရင်ဒီကုန်းချုပ်ပါတယ်ခင်ဗျ